င်္ဂလာပါရှင်ရေဒီယိုသတင်းကြမ်းမြင်သတင်းထုတ်လွှင့်မှုစီစဉ်တွေကိုတင်ဆက်ပေးတော့မှာပါဒီကနေ့2022ခုနှစ်စက်တင်ဘာလ16ရက်တောက်ကြနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအာကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ဗီဒီယိုတန်တိုင်းစီစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9:00နာရီမှပုံမှန်တင်ဆက်ပေးနေပါတယ်ရှင်။ကျမမြတ်သစင်ပါ။ဗီဒီယိုတန်တိုင်းအမည်ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့စစ်ကောင်စီနဲ့တွေ့ဆုံဆွေးနွေးတာတွေထပ်မလုပ်ဖို့မွန်ဖွဲ့စည်းဆက်ဖွဲ့ကမွန်ပြည်သက်ပါတီထံအိတ်ဖွင့်စာပို့တဲ့တဲ့တင်တမျိုးစည်းရဲ့မျိုးအာကစားကွင်းဘေးကဆိုင်ခင်းတွေကိုတလအတွင်းဖယ်ရှားပေးဖို့စစ်ကောင်စီအမိန့်ထုတ်လိုက်တဲ့တဲ့ရင်မြောက်ဒီအာရှလမ်းမကြီးမှာစစ်ကောင်စီတပ်ကအရက်သားတွေကိုငှားယမ်းပြီးစက်ကြီးကောက်ခံလာတဲ့တဲ့ရင်တွေနဲ့အတူတဲ့င်းပေးပို့ချက်တွေမှာတော့အာဏာသိမ်းမှုကြောင့်မွန်ပြည်နယ်ရဲ့ရဘာထုတ်လုပ်မှုပုံမကျဆင်းလာနိုင်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်ဒီတဲ့ရင်တွေနဲ့အတူအာကစားတဲ့ရင်တွေနဲ့နိုင်ငံတကာတဲ့ရင်တွေကိုပါဒီကနေ့ညပိုင်းမှာနာတော်တာဆင်ရမှာပါကောင်စီပြုလုပ်နေတဲ့ငြိမ်းချမ်းရေးဆွေးနွေးပွဲတွေဟာအတူရောင်သဘောထားဖြစ်ပြီးသူတို့ရဲ့တရားဝင်မှုရရှိဖို့နဲ့နိုင်ငံရေးထွက်ပေါက်ရှာဖို့သာဖြစ်တဲ့အတွက်မွန်ပြည်သက်ပါတီအနေနဲ့နိုင်ငံရေးရာတွဲဆောင်ဆွေးနွေးမှုတွေထပ်မံမပြုလုပ်ဖို့မွန်နိုင်ငံရေးမှာပါဝင်နေကြတဲ့အဖွဲ့အစည်းစစ်ဖွဲ့ကအိတ်ဖွင့်စာပေးပို့ပြီးတိုက်တွန်းလိုက်ပါတယ်။အိတ်ဖွင့်ပေးစာအရအကြမ်းဖက်မှုတွေကိုပြပြောင်တင်းတင်းကျူးလွန်နေတဲ့စစ်ကောင်စီဟာကုလသမဂ္ဂအပါအဝင်နိုင်ငံတကာအဖွဲ့အစည်းတွေရဲ့အတိအမှတ်ပြုတာကိုမရရှိတဲ့အပြင်အာဆီယံထိပ်သီးအစည်းအဝေးတွေမှာဖဲကျင်နာခံရတဲ့အဖွဲ့အစည်းဖြစ်တယ်လို့ဖော်ပြပါရယ်အာဆီယံရဲ့ဘုံသဘောတူညီချက်၅ချက်ကိုချိုးဖောက်ပြီးအပြစ်မဲ့ပြည်သူတွေကိုကွပ်မျက်မှုတွေအပါအဝင်ဖမ်းဆီးတပ်ဖြတ်မှုတွေကျူးလွန်နေတဲ့အပြင်အာဆီယံသဘောတူညီချက်တွေဟာလက်တွေ့မြန်မာနိုင်ငံရေးမှာမျှော်လင့်သလိုမဖြစ်နေတာကိုမြင်တွေ့နေရတယ်လို့ဆိုပါရယ်တစ်ဖက်မှာလည်းနိုင်ငံတော်မှာပြည်သူခုခံရေးတိုက်ပွဲတွေနေ့စဉ်နဲ့မျှရင်ဆိုင်နေရပြီးစစ်ကောင်စီအနေနဲ့မချိန်မုံနိုင်တော့တဲ့အစုံနိုင်ငံတကာကိုငြင်းချမ်းနေတဲ့အောင်ပြဖို့ငြင်းချမ်းရေးဆွေးနွေးပွဲတွေပြုလုပ်လာခဲ့တာလို့ဆိုပါတယ်။အဲ့ဒီဆွေးနွေးပွဲတွေဟာဟန်ပြဆွေးနွေးပွဲသာဖြစ်ပြီးအင်အားကောင်းလာတဲ့ပြည်သူခုခံတော်လှန်စင်နွှဲနေသူတွေနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကြားသွေးခွဲချင်းသာဖြစ်တယ်လို့မွန်ပြည်သက်ပါတီကိုပေးပို့တဲ့အိတ်ဖွင့်ပေးစာမှာဖော်ပြပါတယ်။စစ်ကောင်စီရဲ့ငြင်းချမ်းရေးဆွေးနွေးပွဲတွေဟာ2008ဖွဲ့စည်းပုံအခြေခံဥပဒေပေါင်းကိုသာအခြေခံတဲ့အတွက်တိုင်းရင်းသားတွေအလိုရှိတဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်နဲ့တန်းတူညီမျှမှုအပြည့်အဝရှိတဲ့ဖက်ဒရယ်ပြည်ထောင်စုပေါ်ပေါက်ရေးအတွက်အထောက်ပံ့ပြုမှာမဟုတ်ဘဲစစ်ကြွန်တန်တရာကိုသာသက်ဆိုးရှေ့စီမှာဖြစ်တယ်လို့ဆိုပါတယ်။စစ်ကောင်စီက2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့သူတို့ရဲ့အာဏာတည်မြဲရေးကိုသာကြိုးပမ်းနေတဲ့အတွက်အာဏာသိမ်းစစ်ကောင်စီနဲ့တွဲဆုံဆွေးနွေးနေတာက2008အခြေခံဥပဒေကိုအသက်သင်နေခြင်းသာဖြစ်တယ်လို့အိတ်ဖွင့်ပေးစာမှာဖော်ပြပါတယ်။မွန်ပြည်သက်ပါတီအနေနဲ့အနာဂတ်မှာကိုပိုင်ပြဋ္ဌာန်းခွင့်အပြည့်အဝရှိတဲ့မွန်ပြည်ပေါ်ပေါက်ရေးအတွက်တိုက်ပွဲဝင်နေတဲ့အဖွဲ့အစည်းတစ်ခုဖြစ်ကြောင်းမွန်နိုင်ငံရေးမှာပါဝင်နေကြတဲ့အဖွဲ့အစည်းဆက်ဖွဲ့ကယုံကြည်ပါတယ်လို့အိတ်ဖွင့်ပေးစာမှာဖော်ပြပါတယ်။တစ်ဖက်မှာလည်းကချင်ချင်းကရင်နီကရင်နဲ့ရခိုင်တို့ဟာအနာရှင်ဟူသမျှအဆုံးသက်ရေးဆီယနာရှင်ပြုတ်ကြရေးကိုပိုင်ပြဋ္ဌာန်းခွင့်နဲ့တန်းတူရေးရရှိဖို့အတွက်အပြင်းထန်တိုက်ပွဲဝင်နေခြင်းမှာမွန်ပြည်သက်ပါတီအနေနဲ့ဘဝတူတိုင်းရင်းသားတွေနဲ့အတူလက်တွဲကတိုက်ပွဲဝင်ရမယ့်အချိန်အခါကောင်းဖြစ်တယ်လို့လဲဆိုပါရယ်စစ်ကောင်စီဖိတ်ခေါ်တဲ့ဒုတိယကြိမ်ညဉ့်ညံ့ရေးဆွေးနွေးပွဲကိုမွန်ပြည်သက်ပါတီအနေနဲ့တက်ရောက်ဖို့အစီအစဉ်ရှိမရှိပါတီရဲ့ပြောခွင့်ရသူကိုတန်လွင် time က၃ကြိမ်ထက်မနည်းဆက်သွယ်ခဲ့ပေမယ့်အဆက်သွယ်မရရှိခဲ့ပါဘူးမွန်ပြည်နယ်တမျိုးစရမျိုးအမှတ်17ရပ်ကွက်ရှိစစ်ကောင်စီမြို့နယ်အာကစားနယ်ကာယဦးစီးဌာနပိုင်းအာကစားကွင်းဘေးမှာတိစောက်ထားတဲ့ဆိုင်ငန်းတွေအနေနဲ့တလအတွင်းဖယ်ရှားပေးဖို့ညွှန်ကြားလာတယ်လို့ဆိုင်ငန်းပိုင်ရှင်တွေကသတင်း time ကိုပြောပါရယ်စစ်ကောင်စီမြို့နယ်အာကစားနယ်ကာယပညာဦးစီးဌာနကတော့နိုင်ငံတော်အကြီးအကဲရဲ့လက်ညှိုးမှုကြောင့်အာကစားကွင်းဘေးကဆိုင်ငန်းတွေကိုဖယ်ရှားပေးဖို့ညွှန်ကြားတာဖြစ်တယ်လို့ပြီးခဲ့တဲ့စက်တင်ဘာလ6ရက်နေ့မှာစပေးဖို့လာတာပါအာကစားကွင်းပိုင်မြေပေါ်မှာငှားယမ်းတိစောက်ထားတဲ့ဆိုင်ငန်းတွေအနေနဲ့အောက်တိုဘာ5ရက်နေ့နောက်ဆုံးထားပြီးဖယ်ရှားရှင်းလင်းပေးဖို့ညွှန်ကြားလာတာဖြစ်ပါတယ်။ဆိုင်ငန်းပတ်ရှင်တူကတော့စစ်ကောင်စီဘက်ကအကြောင်းကြားလာမှုပေါ်အတနာခံစာတင်သွားဖို့အစီအစဉ်ထားပြီးခုလိုအကြက်သေးနဲ့ရင်ဆိုင်နေရတဲ့အချိန်မှာမဖြစ်မနေဖယ်ရှားပေးရမယ်ဆိုရင်အလုံးဒုက္ခရောက်သွားနိုင်တယ်လို့ပြောပါတယ်။
The museum, Akazakwengo, me pupi, salutare, Sazau sign, Lepeye sign, Gonson signe, a lagon busy sign reappowing, Sangan bound Nazi termine, she need up to barre, a kulu galama, Sangan regam, pimini, pesha bea mesubaga, Sangan bashing, Ian see young chatu appowing, a lot of mari, Lubang yanetti, a lola me pitwabi, Mitazu sawane yedre, a kake miazwa pipola nine lo sobare, Dabin, secondsi, wakily deneha. Picket la bine redonga, the museum you, Sate yakwa, yet an ash with you, calculate the shawshi, ne ain regule, pesha bebo, nunja tara, pibare. Kayin bine, cockre miauri, asha lamaji, the shawshi, secondsi, sese ye gay grima, secondsi taka, yet a rego, nyambi, sati, cockam murigo, bonzet, dinet, losan lani delo, neza conduriga, turn in time go, pure bare, did the dream piece on good old, Vicky got in sappy tabare. Sudana, damino, secondsi taha, asha lamaji, the shama, sese ye gay gay do chair, quenin ladlu, eddy sese ye gay grimale, golden gari neki, de gari po, wiji calcanari, satai losan lana pibare, the pamaro, secondsi taha. Asha Lamaji the Chow Dwala Nijayare, Gondingari Apawi, Ti de Garigu, Lonyo Yi Jang Javi, Mati Matindalu, Peso Shakwe, Sisirari Lo Sangiraba, Aku Kamaro, Sikansi Deha, Sisi Gidri Madru Gurai, Wiji Kaukanari Melodobe, Ajadari Gung Hayambi, Saji Kaukan Larelu, Nisakong Uga Piovare. Nabi Mari, Sakani and the Lopalodi Lelis on the Yadari of Naviori, Kapasako Kaina, Mami Duli, Mandori, Duli, Makumari, Lukota, Pusan Mudia Gaz, Pusan Nere Gaz, Pusan Kavanau Tapio Sibia, Sibai, Musubai, Sakana, Sakana, Matari Tania, Yadari, Lapian and Navi, Lukoka, and the other, Maturi, the Mary Daniel Momotamorama Tapioma, who called that the Pulsan people. Sikonsi Daga Mari Asha Lamajima, Sisi Gedri Duce Punlebi. Wiji Kaukana Apien, Peso Shakwe, Sisi Muri Jang, Ti Janja Muri Shinida Pibari. Sikonsi Dehang Wiji Kaukana Maro, Kaupon Mudibi, the Zigo Jatanga need the Tanti, Kaukanari Lo Sangibi, a Chalamabizo Ne Garibo Suin, they Nechi Dunkanidaba. Bigger August Ladwin, Yari Tiny Sakonga Yiha, Anatin Sikonsi Ye, Nanganyangwe Kanta Tainto Muri Jang, Time Bangwe Samadan Mita Labi. ကုန်သွယ်မှုရတန်းလုံနီးပါးဖြစ်သွားခဲ့တာပါလက်ရှိမှာတော့ထိုင်းဝယ်တစ်ဘက်ကိုမြန်မာဝယ်ချက်60လောက်ပြန်ဖြစ်လာတဲ့အတွက်ကုန်သွယ်မှုတွေပြန်လဲစတင်လာကြပြီမဲ့ကုန်ပစ္စည်းစည်းနှုန်းမြင့်တက်လာမှုဆက်လက်ရင်းဆိုင်နေရတာဖြစ်ပါတယ်မြန်မာနိုင်ငံဟာမြရွေနဲ့ဇက်ကတဆင့်ထိုင်းနိုင်ငံတွေကိုပြောင်းပါဝင်စိုက်ပျိုးရေးထွက်ပစ္စည်းတွေကိုတင်ပို့နေတာဖြစ်ပြီးထိုင်းနိုင်ငံကတော
ဖြစ်ပါရဲ့ရှင်တင်ပြပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။စစ်တပ်အာဏာသိမ်းပြီးနောက်တွင်အားစုကုန်ပစ္စည်းတွေဈေးနှုန်းအဆမတန်မြင့်တက်လာတာစစ်ကောင်စီရဲ့ကန့်သတ်ထိန်းချုပ်မှုတွေကြောင့်မွန်ပြည်နယ်ရဲ့ရာဘာထုတ်လုပ်မှုပိုမိုကျဆင်းလာနိုင်တယ်လို့ရာဘာလုပ်ငန်းရှင်တွေကပြောဆိုလိုက်ပါတယ်။ဒီအကြောင်းအရာအပြည့်စုံကိုတော့မမရမုံကတင်ဆက်ပေးထားပါတယ်။မွန်ပြည်နယ်ဟာနှင်းစင်ရာဘာတန်ချိန်သက်သိမ်းကျော်ထွက်ရှိနေတာဖြစ်ပြီးထွက်ရှိလာတဲ့ရာဘာတွေကိုတော့တရုတ်နိုင်ငံကအဓိကတင်ပို့ရောင်းချနေတာပါ။ဒါပေမဲ့ရာဘာကန္နာဟာစစ်တပ်အာဏာသိမ်းပြီးနောက်တရားစုကွန်ပျစီတွေဖြစ်တဲ့တမင်ဩစာနဲ့အစစ်စင်းတို့လေးစာနေပါမြင့်တက်လာတာနဲ့အထွေထွေကုန်ကျစရိတ်ကြီးမြင့်မှုကိုအကြီးအကျယ်ရင်ဆိုင်နေရတာပါတရားစုကွန်ပျစီတွေအစမတန်မြင့်တက်လာတာကြောင့်ရောဘာဆိုင်တောင်သူတွေဟာဒီနှစ်ရောဘာရာသီမှာတမင်ဩစာအပြည့်အဝမကျွေးနိုင်တော့တဲ့အခြေအနေထိဖြစ်ပေါ်လာတာပါရောဘာလုပ်ငန်းရှင်တို့ကတော့အခုလိုအခြေအနေတွေကြောင့်လာမယ့်နှစ်မှာရောဘာထုတ်လုပ်မှု25ရာခိုင်နှုန်းထက်မနည်းကျဆင်းလာနိုင်တယ်လို့ပြောပါတယ်တွင်အားစုပြဿနာတော့လုံးဝလုံးဝမကြည့်သေးပါဘူးသူတို့ရဲ့မြင့်မာသောဓာမီဩဇာကြီးကိုကျွန်တော်တို့မလိုက်နိုင်လို့ကျွန်တော်တို့ဒီနေ့တော့အမှန်တရားကြီးချက်ဘူးဒီနေ့တော့မကြွေးဘူးပေါ့ဗျာအဲချက်မကြွေးပဲနဲ့ဒီတိုင်းချက်တော့လေသူစီကရပေါရလာတော့အပြီးထွက်တော့နေမှာပေါ့ဗျာမြေစီကြွေးတာနဲ့မကြွေးတာကတော့တိတာတယ်ဗျာမြေစီကြွေးလို့ကတော့အထွက်တော့ပို့တယ်မကြွေးရင်တော့အထွက်လုံးညော့တယ်25ရာခိုင်နှုန်းလောက်တော့လေညော့သွားနိုင်တာပေါ့ခန့်မှန်းကြည့်ခန့်မှန်းကြည့်ပါကျွန်တော်တို့ကတော့ဟိုအကျံပြင်းပဲဒီစံတောင်းသူတွေအနေနဲ့မှန်းတာပါတစ်ဖက်မှာတော့ရောဘာလုပ်ငန်းရှင်တွေဟာစစ်တပ်အာဏာသိမ်းပြီးနောက်စစ်ကောင်စီရဲ့ညမထွက်ရအမိန့်တွေကြောင့်ရောဘာအစစ်ချစ်ဖို့ခက်ခဲလာတာကျွမ်းကျင်အလုသမားအများစုကပြည်ပနိုင်ငံတွေကိုထွက်ပြီးတွားရောက်အလုလုပ်ကင်လာတဲ့အတွက်အလုသမားခေါ်မရတဲ့အခက်အခဲကိုပါထပ်မံရင်ဆိုင်နေရတာပါ
Robert Long and Shinto Gale, Robert Gana Ham Yamangwe Damo Jasinada, Tuyazu Gomia City Sino, a summer dam yintalare dra, a tina nida pitello sovare. Tuyazu be a zeo that one on the zeo, Tuyazu be a zeo, SSVS Conkani, okay? Then you allow the Tamalula, the Google to pay any but the Bingo of you who can be over. But Tuyazu be no genius and can have a thing which I can already move we are. Tamujala, Tamujala, I got all. ကျွန်တော်တို့ဒီရေရေဝင်ဒီနေအောင်ဆိုလို့ရှိရင်ကျွန်တော်တို့တော်ဝီမှုတိနေတဲ့သဘောတော့တွေ့ရတယ်ဗျ။ဒါကြောင့်လာမယ့်နေ့ရောဘာယာဒီမှာရောဘာစင်းတော့ထင်တယ်လို့မတက်လာရင်ရောဘာချအများစုအစိမ့်မချစ်ပဲလုပ်ငန်းတွေပိတ်သိမ်းလာနိုင်တယ်လို့ဆိုကြပါတယ်။မုံကြီးနဲ့ဟာရောဘာစိုက်ပြိုးအေကာ၅သိန်းကျော်ရှိတဲ့ပြည်နယ်တစ်ခုဖြစ်ပြီးရောဘာကဏ္ဍကနေနှစ်ဆယ်အမေရိကန်ဒေါ်လာတ
တင်းသားတိုင်းဒေသကြီးတဝဲမြို့နယ်အရှိတော်ဒေသဘဝပင်ကြီးရွာတိုက်ပွဲမှာဒေသခံတရာကျော်ကိုလူသားတိုင်းကအဖြစ်ဖမ်းဆီးခဲ့ပါတယ်စစ်ကောင်စီတပ်ဟာကြီးရွာအတွင်းမှာဘာတွေလုပ်ဆောင်သွားလဲသူတို့စစ်ကြောင်းပြန်ထွက်သွားပြီးနောက်ကြီးရွာတွေဟာဘယ်လိုပုံစံနဲ့ကြန့်ရှိခဲ့လဲစစ်ကောင်စီဟာဒေသခံတွေအပေါ်မှာဘယ်လိုလူခွင့်ရေးချိုးဖောက်မှုတွေကျူးလွန်ခဲ့တယ်လဲဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးဒေသခံတို့ကိုအာသစ်ကဆက်သွယ်မေးမြန်းထားပါတယ်အရင်ဆုံးအနေနဲ့နှစ်ဖက်တိုက်ပွဲဖြစ်ပွားပြီးနောက်ဘဝပင်ကြီးရတဲ့တဆွဲနေထိုင်ခဲ့တဲ့စစ်ကောင်စီတပ်ဟာရွာအတွင်းမှာဘာတွေလုဆောင်သွားလဲ။အဲဘာတွေလုသွားလဲဆိုတော့တရားလို့တော့အကုန်လုံးအေးတိုင်းအေးတိုင်းအကုန်ရက်ဆွဲပြီးတော့နှိမ့်နောက်သွားတယ်။တရားလုံးလို့လို့ပါပဲ။ကြံလဲ2အေး3အေးလောက်ပဲကြံခဲ့တယ်။အေးရတော့အေးချေရတော့ရွာထဲမှာအေးချေရတော့130လောက်ရှိတယ်။130လောက်ရှိတဲ့အေးချေမှာတတော့ရွာထိတ်နာလောက်က2အေးနဲ့ရွာလည်ရတဲ့အေးလောက်မှာတော့ကြံခဲ့တယ်ပေါ့။ကြံတဲ့အေးတွေတော့အကုန်လုံးနှိမ့်နောက်ခံရတယ်။ကြောက်တာတော့သူတို့နေ့ရှိရှိတင်မြပြောက်တာတချို့ကြတော့အဲ့ဒီသူတို့ပထမဆောင်းဝင်လာတဲ့6ရက်နေ့ကလေးကဟောစင်နိုင်လောက်မှပြတ်တန်ကြတာပေါ့ကျွန်မတို့ဟိုမှာတက်တက်တာဖရာဆိုရှိတယ်အဲ့တက်တက်တာဖရာပေရ3,593ပေအမြင့်ရှိတာဘောနေပြီးသူတို့ပြစ်ပြစ်ပြီးတော့စင်းလာတာအဲ့ညနေပဲ၄နိုင်၅နိုင်လောက်ကြတော့သူတို့ရွာထဲရောက်လာတယ်ဟုတ်အဲ့ရွာထဲရောက်လာတော့တချို့တိတ်တန့်ခံမိဆိုင်ရတော်ရီဂူရီထဲဝင်ပြီးတော့ပြကြတာပေါ့ကြတော့အဲ့မှာကျမတို့အရောက်30ကျော်လောက်ကတော့ဗိုလ်ကြီးကျောင်းအရင်သွားတာတော့ဆူပြီးတော့နေပြီးတော့အဲ့မှာစစ်ဘေးရှောင်ဆိုပြီးတော့ပုံစံနဲ့တွားနေတဲ့အချိန်မှာတို့စစ်သားတွေကညနေ9နာရီလောက်ရောက်လာတယ်ဗိုလ်ကြီးကျောင်းတက်လာကြတယ်ဗိုလ်ကြီးကျောင်းရတော့တို့အဲ့မှာတက်ခွခွေအော်တို့တက်ဆွဲမယ်ဆိုတဲ့အကြောင်းကျောင်းထိုင်တဲ့အတုံးနဲ့တိုင်ပင်နေပေါ့တိုင်ပင်ပြီးတော့တို့အဲ့မှာတညာအိတ်ဖြစ်တယ်ဒါမှမဟုတ်ကျမတို့စိတ်ရင်းနေပါလိတော့မယူကြဘူးအဲ့ကျမတို့အရောက်30ကျော်ပေါ့နောက်တနေ့ခုနှစ်ရက်နေနေ့လယ်လောက်ကျတော့အခုတိတ်ဆုံးတဲ့သူတို့အဖွဲ့ကအုံဆုံးပဲပါလာတာတဲ့တစ်ဖက်ပါလာတဲ့အချိန်မှာအဲ့ဖုန်းအဲ့အခုတိတ်သွားတဲ့လူကအုံဆုံးပါလာတယ်ပေါ့သူတို့အဖွဲ့ကနောက်နေ့လယ်ပိုင်း3နာရီလောက်ကျတဲ့အချိန်မှာတဖြည်းဖြည်းနဲ့ဒေတာခံတွေကတဖြည်းဖြည်းများလာတယ်အဲ့ကူတွေထဲမှာနေဆိုင်ရတယ်လိုက်ပြီးတော့သူတို့ခေါ်ထုတ်လာတယ်ခေါ်ထုတ်လာတဲ့အချိန်မှာအဲ့သူတို့အချို့ရာဂန်ဒီစီမဆိုလို့ရှိရင်ချော့ဘုတ်80ပါတယ်အဲ့ချော့ဘုတ်80ထဲမှာသူတို့လိုအပ်တဲ့ပစ္စည်းတွေအသုံးဆောင်တွေထည့်ထားပေါ့အဲ့မှာသူတို့အခုထဲမှာကလေးကနှိုက်လာတယ်ထင်တယ်။၃ယောက်လောက်ရှိတယ်ပြောက်ကြတာအချို့ပစ္စည်းတွေဆိုလို့ရှိရင်တော့သူတို့အဲ့လိုမျိုးယူသွားကြတယ်လို့လည်းပြောတယ်အဲ့တွင်နဲ့ဟိုအိုးပကန်တွေကအစားတင်သွားတယ်လို့ပြောတယ်တမတို့တော့မတွေ့ဘူးတမတို့ကအဲ့အခြေဆိုလို့ရှိရင်တော့ဗိုလ်ကြီးကျရောက်နေကြပြီအကုန်လုံးကအချို့အဲ့ကူထဲမှာပိတ်မိနေတဲ့သူတွေခုချောင်းထွက်လို့နေတဲ့သူတွေကတွေ့တယ်လို့ပြောတယ်ယူသွားတယ်လို့ပြီးတော့စစ်ကောင်စီတပ်ဟာသူတို့လူသားတိုင်းအဖြစ်ဖမ်းဆီးခဲ့တဲ့ဒေသခံတဦးကိုတပ်ဖြတ်သွားတယ်လို့ကြားသိရပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးပြောပြပေးပါဦး။သူကပထမဆုံး6ရက်နေ့ကဟာရွာထဲကိုစစ်သားတွေရောက်လာတယ်။9ရက်နေ့7နှစ်လောက်မှကြတော့အဲ့သူတို့ပထမအုပ်ဆုံးဖမ်းမိလာတဲ့အဖွဲ့ပေါ့သူတို့6ရက်မိလာတာအတူပါလာတယ်။အဲ့အတူတိတ်ဆုံးသွားတဲ့သူအဲ့မှာသူကလမ်းမှာအဲ့စစ်သားနဲ့တွေ့တဲ့လမ်းမှာသူကဟိုတယ်လို့ကောက်ရလာတယ်သူတို့ပြောတယ်။အဲ့ဒီပုံကနေပြီးတော့အဲ့ဒီပုံထဲကိုကုန်းပတ်မတခါပုံဆက်တယ်။အဲပုံဆက်ကဘလို့ဆက်လဲလို့အခွေးတွေမပြန်သေးဘူးလားဆိုမေးရဲ့။အဲ့ဒီမျိုးပုံဝင်လာတော့သူ့အတန်တေကရှိသွားပေါ့။အဲစစ်သားသူ့ပုံပဲဆိုတော့သူအဲ PDF တွေနဲ့အဲ့လိုမျိုးအဆက်ဆက်ရှိတယ်ဆိုပြီးပေါ့။သူ့ဖန်ခေါ်လာ။ကြောင်ဗိုလ်ကြီးကြောင်ကြောင်ဖန်ခေါ်လာပြီးတော့အဲဗိုလ်ကြီးကြောင်မှာပဲလူစုလူဝေးနဲ့ထားထားတယ်။နောက်တော့9နိုင်လောက်ကြတော့လက်ခတ်သွားတယ်။လက်ခတ်သွားတဲ့အချိန်အဲ့ကလေးကသူကပြောက်သွားတာ။ပြောက်သွားပြီးတော့ရှေ့ရက်ကြတယ်။အဲ့စစ်သားတွေဝေါ်ပင်ရောက်မှတက်ဆွေပြီးတော့နေတာ။အဲ့ကလေးကသူကကျိုးတွေတုတ်ပြီးတော့ရိုက်နှဲ့ပြီးတော့နေတယ်စစ်မေးရလို့ပြောတယ်။အဲ့နောက်ပိုင်းကလေးကပြောက်သွားတာအခုစစ်သားတွေပြန်သွားတော့ရွာထဲမှာတန်ခဲ့တဲ့လူတွေနေပြီးတော့လိုက်ရှာတာ။လိုက်ရှာတော့ဒီနေ့9နိုင်လောက်ခတ်တော့ကအဲ့စစ်သားတွေအမှိုက်ဆုပ်ပစ်တဲ့အမှိုက်ခုံအမှိုက်ဆုပ်တဲ့အမှိုက်ပူအောင်မှာ
ဒီကနေ့အစီအစဉ်ကိုကျွန်တော်တို့ရောက်ရှိလာခဲ့ကြောင်းနိုင်ငံသားဝန်ကြီးဌာနတွေကပြောကြားခဲ့ပြီးပြည်내တိဆောက်ရေလိုအပ်ချက်တွေကိုကုလသမဂ္ဂကအကဲဖြတ်နေတယ်လို့ဆိုထားပါဗျာ။ ဒီကနေ့ညရဲ့အားကစားသတင်းမှာတော့ဝါရင့်တောင်ပန်းကစားသမားရိုဒရီဂွတ်စ်ကိုအိုလံပီးယားကော့စ်အသင်းကခေါ်ယူလိုက်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ဂရိကလပ်အသင်းအိုလံပီးယားကော့စ်အသင်းဟာကိုလံပီးယားလက်ရွေးစင်အသင်းရဲ့ဝါရင့်တောင်ပန်းကစားသမားရိုဒရီဂွတ်စ်ကိုခေါ်ယူလိုက်ပြီလို့အတည်ပြုကြေညာလိုက်ပါတယ်။အသက် 32 ရွယ်ဝါရင့်တောင်ပန်းကစားသမားရိုဒရီဂွတ်စ်ကိုအိုလံပီးယားကော့စ်အသင်းက
တလွင်ထားမြေနောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရတာပါရေဒီယိုတလွင်ထားမြေသတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9:00မှနားတော်တာဆင်နိုင်ပါတယ်တလွင်ထားမြေသတင်းထုတ်လွှင့်မှုတွေကိုတော့ Facebook Telegram Instagram Twitter နဲ့တလွင်ထားမြေ website စာမျက်နှာတွေမှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ် Radio တလွင်ထားမြေသတင်းထုတ်လွှင့်မှုတွေကိုနားတော်တာဆင်ခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်